အလုံးမဲ့မင်္ဂလာပါဒီဒီကောက်မှာကျွန်တော်ပြောချင်တာပြောပြပေးချင်တာဗာလဲဆိုတော့တင်မောတာလူတစ်တစ်ပေါ့နော်တုံးရဖို့ဆိုပြီးတော့ရရတင်မောလိုက်ကြတာပေါ့ပြီးတော့ရိုက်ကြီးများတဲ့ဟိုအကြောင်းမောပါတာပေါ့ဒီတင်မောလိုင်းနည်းနည်းအစင်တီရလိုင်းတွေကလည်းရိုက်ကြီးတောင်းတာရင်းများတာလေးလည်းပါတယ်ပေါ့နော်အဲအကြောင်းမောရရတင်မောလိုက်ကြတယ်ရိုက်ကြီးနေပြီးရရတယ်မို့ရိုက်ကြီးမနိုင်တဲ့ခါကျရရတယ်မို့လိုက်ကြတာအများကြီးပဲတက်လာ။အဲဒီမှာပစိုးစုံကပါလဲဆိုတော့ fishing boat နဲ့မောင်ကိုတင်မို့ရရအစိုးဆုံးပဲပေါ့နော်။ကိုကတော့ဒီကနေပြီးတော့တက်ချင်တဲ့ဇောနဲ့ပေါ့နော်တက်ချင်တဲ့ဇောနဲ့ဒီဆောင်းရတာလည်းကြာလာပြီ။ဒီအလုပ်ပေါ်မှာရှိရဲ့ပစံလေးတွေငွေတွေရင်းထားရလဲပါတယ်ပေါ့နော်။အဲဒီငွေကိုညံ့ညံ့ပြန်ရှာနိုင်ဖို့ဆိုပြီးတော့ရှားတဲ့တင်မောရှားတဲ့အလုံးမှာလိုက်မယ်ဆိုပြီးတော့သွားတဲ့ခါကျရင်ပေါ်ရောက်တဲ့ခါကျရင်ဒုက္ခတွေအများကြီးတွေ့ရတာပေါ့နော်ဒီမှာဆိုရင်တခါကျရင်ကျွန်တော်တွေ့ရဆိုရင် fishing boat တွေမှာဆိုရင်အဆိုးဆုံးပဲပေါ့ fishing boat တွေမှာဆိုရင်ဒီမှာဆိုရင်အစားအသောက်အဆင်မပြေတာတွေအနေထိုင်အဆင်မပြေတာတွေအလေးဥစားတွေရပေါ့နော်ကျန်းမာရေးနဲ့ပတ်သက်ပြီးတော့လည်းထိခိုက်မှုတွေဖြစ်လာနိုင်တယ်ပေါ့ဒီအခါကျတော့ fishing movement တွေကလူကညားပြီးတော့နေရနေထိုင်မလုံလောက်တဲ့အခါကျရင်အဲကျွန်တော်တစ်ခေါက်တွေ့လိုက်တော့ဗောနော်ဟိုကနေဖို့အခန်းတော့မရှိဘူးဗျာဟိုကအပြင်မှာဖြစ်သလိုအိလီယာမျိုးတွေတော့ရှိရလို့တင်ထားမျိုးတွေတွေ့ဘူးရပေါ့ကိုယ်တိုင်းမလိုက်ဘူးရလိုက်ဘူးရမတွေ့ဘူးရအခါကျတော့ဒီကြတော့မပြောနိုင်ဘူးဒါပေမဲ့ဒုက္ခရောက်တာတော့မှန်ပဲဗောနော်နောက်တစ်ခုကကျတော့မှောင်ကိုသိမ်းမော်တွေပေါ့အံကိုတင်မော်ရီတို့တို့ကြီးကလိုက်ကြရင်ဘောက်လဲဆိုတော့သူကလူတစ်တယ်မှာဆိုရင်နည်းနည်းလေးလာကလေးလေးနဲ့ပူညားကြတာညားတယ်ပေါ့အံကိုတင်မော်ရီကပူညားဆိုတော့လိုက်ကြတယ်။ဒါပေမဲ့ဘာမှမဖြစ်တော့ဘာမှမဖြစ်ဘူးပေါ့။ဖြစ်လို့မျိုးတစ်ခုဖြစ်လို့ဖန်ခံတယ်တင်မော်ကဖန်ခံတယ်လူပါထောင်ကြွားသွားဆိုရင်တော့အဲ့ဒါဆိုရင်တော့ကိုဘွားတော့ညွန်တုံးစီရောက်သွားမှာပေါ့နော်။အဲဒါကြောင့်အံကိုတင်မော်ကလည်းမလိုက်တင်နိုင်ပါဘူး fishing boat အံကိုတင်မော်အဲ့ဒါကြီးအလုံးဝမလိုက်တင်ဘူးနော်နောက်တနည်းအားကြောင့်ကျွန်တော်သိထားကြအောင်နောက်တနည်းအားကြောင့်ပြောလဲဆိုတော့မလိုက်တင်ဘူးတော့မဟုတ်ဘူးပေါ့နော်အနေအများကြီးလို့ပဲပြောကျွန်တော်ပေါ့ဘယ်လိုတင်မို့ညူလဲဆိုတော့ဒီကျွန်တော်တို့ဒီကနေပြီးတော့ပို့တဲ့ဟိုရှိရပေါ့နော်ဒီအဲ့တင်မို့တွေပို့တဲ့အေဂျင့်တွေရှိမှာပေါ့ကျွန်တော်သိချာမသိဘူးဖေးရလည်းမသိအဲ့ဒါတော့ကိုရစ်နဲ့ကိုလိုက်ပေါ့နော်ဒီ demo news ကကြတော့ဒီ end gap တွေကိုလိုက်ပို့ပေးရတဲ့ပုတ်လေးပေါ့နော်အဲ့ပုတ်လေးရတယ်အနေနဲ့ရတယ်ဘာလို့ဆိုတော့ကျွန်တော်ပြောပြမယ်ဒီ company တွေကနေပြီးတော့ demo ကြည့်ရပေါ့နော် company တွေကနေပြီးတော့သူတို့ demo ရဒီ residency ကနေပြီးတော့အဝင်ထွက်လုပ်တဲ့ခါကျရင်ပေါ့နော် residency လို့မဟုတ်ဘူး privacy ရနေ privacy ရှိတဲ့ area တွေသွားတဲ့ခါကျရင်ဒီလုံခြုံရေးအဆောင်တွေကိုငှားပြီးတင်တယ်ပေါ့နော်အဲ့ဒီလုံခြုံရေးအဆောင်တွေငှားတဲ့ခါကျရင်လိုက်ပို့ပေးရတဲ့ပုတ်လေးရှိတယ်လုံခြုံရေးအဆောင်တွေလာပို့တဲ့ပုတ်ပေါ့နော်အဲ့ဒီပုတ်တွေမှာလုတ်တဲ့ခါကျရင်လာကတင်မောအကြီးရလောက်လာကရတယ်လာကတော့မစိုးဘောနော်ဒါပေမဲ့ဘာဖြစ်လဲဆိုအန်ရည်များတယ်တခြားဧရိယာကတော့ကျွန်တော်မသိဘူးဒီရစီနာမှာဖြတ်တဲ့တင်မောတွေကိုအန်ဂက်တင်ပေးဖို့လုတ်တဲ့ဒီပုံမှာရှိတဲ့အကိုတယောက်ကပြောပြလို့သိရပါဘောနော်သူတို့ဆိုရင်ဒီသူတို့တင်မောဆိုရင်ဟိုပင်တော့ပင်မနဲ့ဗျာပင်မနဲ့ညီပါဆိုဆိုရင်အန်ရည်လည်းများတယ်စိတ်လည်းညစ်ရတယ်ဘောနော်ပြီးတော့လောက်ကလည်းဘာဖြစ်လဲဆိုရင်ဆင်အောင်ဆင်အောင်နဲ့သူကတောက်ရှောင်ယူသွားတာအရာရှိရလည်းအများကြီးမထောက်ဘူးပေါ့နော်အားကြောင့်မလို့အဲ့ဒါလည်းပင်ပန်းနေပြီးရခါကြတော့ဘာဖြစ်လဲဆိုရင်အန်ရည်လည်းများတယ်အန်ရည်ကဘယ်လိုအန်ရည်များလဲဆိုရင်တခါကြရင်ဒီလက်နက်ကင်နဲ့ကောင်းနေရသူတို့နေရာကိုတီးသွားတဲ့ခါကြရင်အဲ့ယူလာပြီးတော့သူတို့ဘက်ကိုလာပြီးပြစ်တဲ့အခါမျိုးရှိတယ်ပြစ်ခံတဲ့အခါမျိုးတွေရှိတယ်အဲ့တို့ကြရင်တော့အပေါ်ကအန်ဂက်တွေနဲ့ပြန်ပြီးပြစ်ကြခက်ကြဖြစ်ကြတာပေါ့နော်အလူဟာမျိုးတွေလည်းရှိတယ်ပြီးကြတဲ့လွန်ခဲ့တဲ့လလောင်းအောင်ဆိုရင်ဒီ green flag green alert တင်ထားတဲ့ဒီ democracy ကိုပေါ့နော်အဲ့နာဒီလက်နက်ကင်တပုံတွေကနေပြီးတော့ဒီ drone နဲ့ drone ပါတဲ့ပုံနဲ့ပေါ့နော်အဝေးထင်းပုံနဲ့လာပြီးတော့အဲ့တန်ကောက်ဖောက်ခွဲသွားတယ်တလားလောက်ရှိရမီလောင်နေအဲ့လိုမျိုးဆိုးတဲ့အကောင်တွေရှိရပေါ့နော်အဲ့လို area မျိုးမှာ an gap ကိုတင်ပြီးတော့သွားပို့ရတာအဲ့ဒါဆိုတော့ကိုဘုတ်က m gap တင်ထားတဲ့အခါကျတော့ကို့အတွက်လည်းသူတို့ကတိလိုက်အသက်အနည်းလာရှာရပေါ့နော်ကို့နေရာကိုတိရဲ့အခါကျရင်အသက်အနည်းလာရှာရတဲ့အခါမျိုးတွေလည်းရှိတယ်အားကြောင့်မလို့အရန်စိတ်ညစ်ရဘုတ်ကတိရဲ့အတွက်တိရတယ်ညာ
ရာသီဥတုနဲ့ခံအရမ်းမျိုးရှိတယ်။အဲကြောင့်မလို့ဒီပုံမျိုးစားရလေဒီဒီမွန်မျိုးစားရလေလိုက်ဖို့အတွက်စဉ်းစားသင့်တယ်တဲ့မှာပါတယ်လို့ကျွန်တော်ညင်တယ်။အဲ့ဒါလေးကျွန်တော်ဒီတိုင်းပဲသိစေချင်လို့ကြော်ကြပေးအောင်တသက်ပဲ။ channel ဟာတော့ကိုပေါင်ကိုဆုံးဖြတ်တင်တယ်ပေါ့နော်။ကျွန်တော်အနေနဲ့ကတော့လိုက်တင်တယ်လို့မယူဆဘူးပေါ့။ကဲအားလုံးပဲဒါပါပဲကျေးဇူးတင်ပါတယ်။